ရှမ်းပြည်နယ်ရှိပိုင်းတာချိလိကန်ပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနနဲ့မြို့နယ်အားကစားနှင့်ကာယပညာဦးစီးဌာနတို့ပူးပေါင်းပြီးလူငယ်နှင့်အားကစားတိပညာပေးတော်ရှိုးကိုယနေ့နနက်ပိုင်းကလူထုအခြေပြုဖို့ဌာန၌ကျင်းပပြုလုပ်ခဲ့လို့သိရပါတယ်။လူငယ်နှင့်အားကစားတိပညာပေးတော်ရှိုးတွင်ပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်အေးလက်မှတွေ့ဆုံဆွေးနွေးခဲ့ရာအားကစားနှင့်ကာယပညာဦးစီးဌာနမှမြို့နယ်အားကစားမှုဦးတန်းလိုင်ကယခုလိုဆွေးနွေးပြောကြားခဲ့ပါတယ်။โอเคเสียอะคูปอเนาะดีมุยาดีจ้องเปยยะดียောက်ลาบีสรอกเสียรู้ดีมุเนอักกะอนีเนปอเนาะดีมุยาดีมากะลีดิโกจ้องนาลุงเหงดีอะตั่วโกปอเนาะเออนุยาดีอักกะซะอะฉีกันตินนันดีพ่นเล่ต้อมเมลุเลตี้ยาบาเดเสียหอกไอ้ตินนันดีบ้าจ้องบลูยีเวจ็ดดีเนพ่นเล่ยาเดสรอกเยปิรอเสียรู้ดีอักกะซานีอะมโยซาดีปอเนาะบาดีติจาปี้ต้อมเมสรอกลีโออะยินซงชิ่นปะปี้บาชิงโอเคบาเปียจานเราดีนุยาดีอักกะซาตินนันโกจานเราอะนิสินนิตายจานเราอะအားကစားကလန်ဒါမှာထည့်သွင်းပြီးတော့ကျွန်တော်တို့ကမပြစ်မနေဆောင်ရွက်ရတဲ့လုပ်ငန်းလေးဖြစ်ပါတယ်။အဲကျွန်တော်တို့ကိုဗစ်ကာလမှာကိုဗစ်ရောဂါအခြေအနေကြောင့်နှစ်နှစ်လောက်အနားယူလိုက်ရပြီးတော့ရပ်ဆိုင်ထားပြီးတော့ဒီနှစ်မှပြန်လဲမနစ်ကနေဒီနှစ်ပေါ့နော်နှစ်နှစ်ဆက်တိုက်ပြန်လဲပြီးတော့အာတင်နန်းတွေကိုပြန်လဲကျင်းပခြင်းဖြစ်ပါတယ်။အဲကျွန်တော်တို့တင်နန်းကတော့အားလုံးအားကစားနည်း5မျိုးပါခင်ဗျ။5မျိုးမှာကျွန်တော်တို့ဘောလုံးပိုက်ကျော်ချင်းစပွဲတင်တင်နစ်ဘီလီယံနဲ့ဆနုကာကရာတီတိုမြမတိုင်းစက်တောင်ဆိုပြီးအားကစားနည်းခုနှစ်မျိုးကိုဒီနေ့အာတင်နန်းဖွင့်လှစ်ဖို့ရထားဆောင်ရွက်လည်းရှိပါခင်ဗျာကျွန်တော်တို့နေရာဒီအချိန်ကာလရောက်ပြီဆိုရင်ကျွန်တော်တို့ကပညာရေးဌာနကကျောင်းဆောင်ပွဲတွေလည်းပြီးဆုံးသွားတဲ့နောက်ပိုင်းမှာကျွန်တော်တို့အာလူငယ်လူရွယ်တွေနေရာဒီအားလိုက်ရမှာတက်ဆိုင်ရာမိမိဝါသနာပါတဲ့အားကစားတော်၎င်းအခြားတင်နန်းတော်၎င်းလူငယ်တွေအများကြီးသူသက်ဆိုင်ရာအာတန်ရာအာတန်ရာတွားရောက်ပြီးတော့တင် जा နေတဲ့အချိန်မှာကျွန်တော်တို့အားကစားနည်းကိုလည်းကျွန်တော်တို့လူငယ်တွေစိတ်ဝင်စားနဲ့လာရောက်တင် जा နိုင်အောင်ကျွန်တော်တို့ရည်ရွယ်ပြီးတော့ဖွင့်လှစ်ရခြင်းဖြစ်ပါတယ်အားကစားတင်နန်းတွေဖွင့်လှစ်ရခြင်းအကြောင်းကျွန်တော်တို့လူငယ်တွေဒီနေရာဒီကာလမှာစိတ်လေးလွင့်မှုတွေနေပါအောင်နောက်ပြီးတော့ကျမကြံ့ခိုင်တဲ့လူငယ်လူရွယ်တွေဖြစ်လာအောင်နောက်ပြီးတော့အားကစားကိုပုံမှုစိတ်ဝင်စားလာအောင်အဲ့ဒီရွယ်ချက်လေးတွေနဲ့ကျွန်တော်တို့ဒီအားကစားတင်နန်းကိုအခြေခံနေစပြီးတော့စနစ်တကျနီးပြဆရာကောင်းတွေနဲ့လိုင်စင်ရနီးပြတွေနဲ့ကျွန်တော်တို့တင် जा ပေးသွားမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့။ဟုတ်ဆရာပြီးလို့ရှင်ပေါ့နော်ဒီနေရာဒီကျောင်းပည့်ရက်မှာအခုဆရာတို့ဖွင့်မဲ့ရက်အကန့်တက်လေးပေါ့နော်ကာလာပိုင်းချလေးရယ်နောက်ပြီးလို့ရှင်ဆရာတို့ဒီတနန်းလာတက်တဲ့ကလေးတွေအတွက်ကိုဘယ်လိုလေးနေစီမံထားရဲဆိုတာလည်းသိပြရစီရှင်။အော်ဟုတ်ကဲ့ပါခင်ဗျ။ကျွန်တော်တို့ဒီနေရာဒီတနန်းကိုတနန်းကာလာကျွန်တော်တို့20ရက်ဖြစ်ကျွန်တော်တို့ရထားပါတယ်။အချိန်နေအကြောင်းအကြောင်းကြောင့်ပြောင်းလဲသွားနိုင်တာတွေလည်းရှိပါတယ်။ကျွန်တော်တို့ပြောင်းလဲသွားနိုင်လေဆိုတာတော့တင်နန်းရောက်ထပ်တိုးဖို့ပါဒါကတင်နန်းသားတွေရဲ့စိတ်ပါဝင်စားမှုအပေါ်မှာမူတည်ပြီးတော့ကျွန်တော်ဒါတင်နန်းရက်ကိုလည်းထပ်တိုးဖို့ရှိပါတယ်ကျွန်တော်တို့တင်နန်းရက်ကိုတော့ကျွန်တော်တို့က3ရက်3လ2023ခုနှစ်မှာတင်နန်းဖွင့်လှစ်ဖို့ရည်ရွယ်ထားပါတယ်တင်နန်းပြီးဆုံးချိန်ကတော့23ရက်3လ2023ရက်နေ့မှာပြီးဆုံးမှာဖြစ်ပါတယ်ဒီတင်နန်းသားတွေအတွက်တော့ကျွန်တော်တို့ကူညီထောက်ပံ့ဖို့ကတော့အခုအချိန်နဲ့မှာနည်းနည်းတော့ခက်ခဲနေသေးပါတယ်ဒါပေမဲ့ကျွန်တော်ဒီအခုရက်ကြာကာလအတွင်းမှာထောက်ပံ့ပေးနိုင်မှုရအောင်ကျွန်တော်ကြိုးစားဆောင်ရွက်လည်းရှိပါခင်ဗျာဟုတ်ကဲ့ပါဆရာဟုတ်အဲဆရာတကယ်လို့ပေါ့နော်ဒီကျောင်းသားမိဘတွေအနေနဲ့ရောနောက်ကလေးကျောင်းသားလူငယ်တွေရောဆရာဖြည့်ဆွတ်ပြီးတော့ပြောကြားဆရာလေးရှင်းနေပြောပြပါရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီတင်နန်းကိုတော့အားကစားနည်းခုနှစ်မျိုးနဲ့ဖွင့်လှစ်ထားတဲ့ဖွင့်လှစ်မဲ့အစီအစဉ်မှာကျွန်တော်တို့ဟိုတက်ဆိုင်ရာတက်မှတ်နေရာတွေမှာကျွန်တော်တို့ဟာသူအချိန်လေးတွေနဲ့တက်မှတ်ထားပြီးတော့ဖွင့်လှစ်မှာဖြစ်ပါတယ်တကယ်လို့ဒီတင်နန်းကြီးပြီးဆုံးသွားပြီးနောက်ပိုင်းမှာလည်းကျွန်တော်တို့ဒီတင်နန်းသားတွေအနေနဲ့ဒီအားကစားကိုဆက်လက်စိတ်ဝင်စားတယ်ဆက်လက်ပြီးတော့လေ့ကျင့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဟာဒီတက်ချလေးမြို့နယ်မြို့မှာအားကစားကွင်းအဲ့အတွင်းမှာဆိုရင်ကျွန်တော်တို့ဟာစပွဲတင်နေပိုက်ကျော်ချင်းဘီလီယံနဲ့ဆနုကာဘောလုံးကရာတီတို့စတဲ့အားကစားနေ၅မျိုးကိုလည်းကျွန်တော်တို့ဒီမြို့မှာအားကစားကွင်းဘောလုံးကွင်းမှာပေါ့နော်။ဒါရောက်ဆက်လက်ပြီးလေ့ကျင့်တင် जा လို့ရပါတယ်။နောက်ပြီးတော့
အာချက်တောင်အားကစားနည်းမြမတိုင်းအားကစားနည်းကိုတော့ကျွန်တော်တို့ခရိုင်အားကစားခမ်းမမှာအာတင်နန်းပြီးဆုံးသွားပြီဆိုပေမဲ့လည်းဆက်လက်ပြီးတော့အာလေ့ကျင့်လို့ရအောင်ကျွန်တော်တို့အစီအစဉ်ပေးထားမှာဖြစ်ပါတယ်ကျွန်တော်တို့ဒီတင်နန်းနဲ့ပတ်သက်လို့အာမိဘပြည်သူများအနေနဲ့လည်းကျွန်တော်တို့ပြီးပြီးတော့တာသမီကိုအာနွေရာသီအချိန်ကာလအတွင်းမှာအချိန်ကိုအကျိုးရှိစွာနဲ့အသုံးချနိုင်ဖို့အာတာသမီတွေရဲ့ကျန်းမာရေးကိုရှေ့ရှုပြီးတော့ဒီတင်နန်းကိုစီလို့ပြပါပူပေါင်းဆောင်ရွက်ပြပါလို့ကျွန်တော်မေတ္တာရခံရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒီတဲ့ရင်ကိုတာချရစ်ခိုင်ပြန်ဆက်တပ်ပုံကျွမ်းကျင်နဲ့ကျော်စရာလေးမှာပေးဖို့ထားခြင်းဖြစ်ပါတယ်